ကျောင်းရှိကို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 ကျောင်
因为是人头发剪的，那你要拿剪吗？可以上个上面，用用这边的葫芦，是的，不用它捂住。Okay. Diola, hello, Johnny. Johnny, Pio.
ကချင်လဲလို့လုံးမှာတော့မှကိုကြောက်တော့ဒီနေ့စစ်ကောင်စီကိုစိုက်ကိုနေခလာနိုင်ရောဒီရည်ရည်ကြတော့တရားပါ30ပါ3 2 1 go ဒါကခိုင်နေစာကြည့်ဦးเออถ้าใครนี่เชิญเลยนะครับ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 ဒီအားဆရာကတော့ဒီတစ်ခုကြောက်ခံရတယ်။ဒီခါကျတော့ဒီကိုယ်ပိုင်အုပ်ချုပ်ရတဲ့တာ